ဘေးစစ်ကိုအမြဲတစေ6လမ်းနေတဲ့ဒီဘရိုင်းနာရဲ့မှော်ဝင်6တောက်တစုံဒီဘရိုင်းနာကိုလက်ရှိကမ္ဘာအကောင်ဆုံးကွင်းလှည့်ဖန်တီးရှင်လို့ပြောရင်ငြင်းချက်ထုတ်မဲ့သူတိတ်မရှိတော့ပေါ့တကယ်တော့အဲ့ဒီဂုံဘုတ်ကိုသူအခုမှရလာတာမဟုတ်ပါဘူးပြီးခဲ့တဲ့ရာသီတွေမှာကလေးကပရီးမီးယားလီဂ်ရဲ့အကောင်ဆုံးကွင်းလှည့်လူကမ္ဘာအကောင်ဆုံးကွင်းလှည့်ဖန်တီးရှင်တွေတကတယောက်ဖြစ်သတ်မှတ်ခံထားပြီးသားပါလွန်ခဲ့တဲ့တရားစီကျော်ကပရီးမီးယားလီဂ်တမိုင်းတစ်လျှောက်ဂိုးဖန်တီးမှုအများဆုံးဖြစ်ခဲ့တဲ့တီယရီအိုနာရီရဲ့ဖန်တီးမှုအကြိမ်20ကိုလိုက်မိခဲ့တဲ့ဒီဘရိုင်းနာကဒီရာသီမှာလည်းဖန်တီးမှု12ကြိမ်လောက်ထားပါတယ်။ပြိုင်ပွဲစုံအနေနဲ့ဆိုရင်18ကြိမ်ပါ။အာဆင်နယ်ရဲ့ပွဲမှာလည်းတွင်းကိုတကူနဲ့ဖန်တီးမှုတစ်ကြိမ်လောက်ခဲ့ပြီးတဲ့နောက်မန်စီးတီးရဲ့အဆင့်တင်နေရာကိုပြန်လည်လူယူရေးမှာအဓိကနေရာကပါဝင်ခဲ့ပါတယ်။စပါးကိုရှုံးခဲ့တဲ့ပွဲမှာတပွဲလုံးခေါက်ထားခံခဲ့ရပြီးမဲ့နောက်ဆုံးနှစ်ပွဲမှာသူဘလုတ်စားမလဲဆိုတာကိုပြသခဲ့ပါပြီ။မန်စီးတီးကဒီဘရိုင်းနာကိုမရှိမဖြစ်လိုအပ်နေစေဆိုတာကိုလည်းမြင်သာထင်သာရှိစေခဲ့ပါတယ်။ဒီဘရိုင်းနာရဲ့ဆွမ်းဆောင်ရည်တွေမှာထိပ်သီးအသင်းတွေနဲ့တွေ့တဲ့အခါမှာပို့ပြီးတော့ခြေစွမ်းပြတတ်တာကိုလည်းမပါမဖြစ်ထည့်ပြောရမှာပါ။ပရီးမီးယားလိဂ်ကြီးချောက်ကြီးဘေးစစ်နဲ့တွေ့တဲ့ခါတိုင်းသူ့ခြေစွမ်းကအမြင့်ဆုံးရောက်နေတတ်တာပါပဲ။မန်စီးတီးရဲ့ဒီဘက်ခင်မှာဘေးစစ်အသင်းတွေကိုဒုတိယမြောက်ဂိုးအများဆုံးသွင်းထားတဲ့ဇာမားလည်းဖြစ်ပါတယ်။သူ့ကဂိုးဖို့သွင်းနိုင်တာအဂွေးရိုတယောက်ပဲရှိနေရပါ။ဒီဘရိုင်းနာကိုကြည့်လိုက်ရင်အမြဲတမ်းဘယ်ရာကိုမဆိုလေးနဲ့ထားတယ်။သူ့လိုရမယ့်လောက်ကလွဲပြီးတော့ဘာကူမှလည်းတိတ်ဆိတ်မဝင်စားပါဘူး။ဖီအားရီအောက်မှာအေးစေးစေးတုံ့ပြန်နိုင်တဲ့သူလည်းဖြစ်ပါတယ်။စီကမ်မိုင်းလိုက်နာသလိုဥပဒေပါကစားတာမျိုးကလည်းရှားပါတယ်။ဒါမဲ့ကွင်းထဲမှာသူဒေါ်သာထွက်ပြီဆိုရင်လည်းကြောက်စရာကောင်းတော့အောင်ဂမူရှုတို့ကစားတတ်တဲ့သူဖြစ်ပါလိ။အဲဒီစိတ်ကပေါက်ကွဲရပြင်းတဲ့ကစားဟန်ကိုဖြစ်ပေါ်စေတဲ့မိစားလို့ဆိုရမှာပါ။အာဆင်နယ်ရဲ့ပွဲမှာဆရာဟောင်းလို့ဆိုရမယ့်အာဒီတာနဲ့အခြေလေဖြစ်ပြီးတဲ့နောက်သူ့ရဲ့မာထန်မှုနဲ့ပေါက်ကွဲရကပို့ပြီးတော့တိတာထင်ရှားစေခဲ့ပါလိ။ဘေးစစ်အသင်းတွေမှာအာဆင်နယ်ကိုဂိုးများဆုံးဖြစ်တဲ့6ဂိုးသွင်းထားပါလိ။ဒီရိုင်နာကချဲစီကို5ဂိုး၊မန်ချက်စတာယူနိုက်တက်ကို4ဂိုး၊လီဗာပူးကို3ဂိုး၊စပါးကို3ဂိုးသွင်းထားပါလိ။နောက်ဆက်ကနေဒီချိန်ထိရေတွက်ကြည့်လိုက်မယ်ဆိုရင်ကြီးချောက်ကြီးနဲ့တွေ့ဆုံအောင်မှာအဂွေရိုကဂိုးများဆုံးသွင်းထားပြီးတော့43ဂိုးသွင်းထားတာပါ။ဒီနောက်မှာဒီဘရိုင်းကတွင်းကို20နဲ့ရပ်တည်နေတာဖြစ်ပါလိ။အဲဒီနောက်မှာတော့စတာလင်၊ဂျက်ကို၊ဂွန်ဒိုဝန်၊ဒေးဗစ်ဆေးဝါတို့ကအစင်လိုက်ရှိနေတာဖြစ်ပါလိ။အသင်းကြီးတွေနဲ့တွေ့တိုင်းလည်းလက်ဖျားခါလို့တဲ့ဂိုးဖန်တီးမှုတွေကိုပြုလုပ်ပေးနေစေဖြစ်ပါလိ။မဟာပြိုင်မဲ့လီဗာပူးနဲ့ပွဲမှာဖန်တီးမှု9ကြိမ်၊စပါးနဲ့ပွဲမှာ6ကြိမ်၊မန်ယူနဲ့ပွဲမှာ4ကြိမ်၊အာဆင်နယ်နဲ့ပွဲမှာ3ကြိမ်၊အသင်းအောင်ချဲစီနဲ့ပွဲမှာ1ကြိမ်လောက်ထားပါလိ။ကြီးချောက်ကြီးနဲ့တွေ့ဆုံအောင်မှာဒီဘရိုင်းကတွင်းကို20နဲ့ဂိုးဖန်တီးမှု21ကြိမ်ထိစွမ်းဆောင်ပြထားတာပါ။ဒီဘရိုင်းကကိုင်းထဲမှာအသင်းဘော်ဒီနဲ့စားနောက်နေတဲ့သူမျိုးတိတ်မတွေ့ရပါဘူး။သူကစကလုံးတွေမူယာရီနဲ့စိတ်ချမ်းသာအောင်ထားတဲ့သူမဟုတ်ပါဘူး။လက်ဖျားခါလို့တဲ့ဖန်တီးမှုတွေ၊သွင်းကိုတွေနဲ့ပရိသတ်တွေအသင်းဘော်တွေကိုပြုံးပျော်စေသူဖြစ်ပါလိမ့်။ပါရမီရှင်အများစုကအလုပ်သိမ့်မစူးစမ်းကြဘူး။ရုပ်ပိုင်းဆိုင်ကြံ့ခိုင်မှုကလည်းလေးထားလို့မရှိပါဘူး။ဒီရိုင်းနာကတော့ပါရမီစူးစမ်းမှုစိတ်ဓာတ်ပိုင်းအားလုံးပြည့်စုံသူပါ။ကြံ့ခိုင်မှုကလည်းစေစုနဲ့တစ်ခုကြာတစ်ချောင်းလုံးထိမ့်သိမ့်လာခဲ့တဲ့သူဖြစ်ပါလိမ့်။ကျွန်တော်နဲ့ဘောလုံးထိလိုက်တိုင်းတစ်ခုခုပြောင်းစွမ်းဆောင်နိုင်တဲ့သူကကြွမ်းကျင်မှုကိုမြင်မာတဲ့အုံနောက်နဲ့တွဲဆက်ထားပါလိမ့်။ဒီလိုဖန်တီးရှင်မျိုးကရှာမာရှာကစားမမျိုးပါပဲ။ဒေးဗစ်ဆေးဝါ၊အိုဇေးတို့လိုအနုပညာမျောက်တဲ့ကစားဟန်ကိုအသက်သွင်းနိုင်တယ်လို့တိုနီခရုစ်၊ပီအာလိုအာနိုတို့လိုဖြတ်တင်ဘောတွေကိုလည်းမျက်လုံးမှိတ်ပြီးလုပ်နိုင်ပါတယ်။အက်စတန်ဗီလာ၊အာဆင်နယ်တို့နဲ့ပွဲမှာခြေစွမ်းပြဖန်တီးမှုတွေပြုလုပ်ပြီးနောက်ဘောလုံးဝေဖန်သူဂယ်ရီနဗီကပရီးမီးယားလိဂ်ရဲ့ကောင်းဆုံးကစားမလို့ချီးကျူးသွားခဲ့ပါတယ်။နဗီက"သူကလက်ရှိအင်္ဂလန်လိဂ်ရဲ့ကောင်းဆုံးကစားမပါ။သူမဟုတ်ရင်တခြားဘယ်သူရှိအောင်မလဲ"လို့မေးခွန်းထုတ်ခဲ့ပါတယ်။နောက်ထပ်ဝေဖန်သူတူးဖြစ်တဲ့မီကာရစ်ချက်ကလည်းဒီဘရိုင်းနာလှုပ်ပြနေတဲ့အရာအလုံးကဖျော်ဖြေမှုပြည့်ပေးနေပြီးတော့ပေးပုံမှုဘောလုံးမြင်လှုပ်ရှားမှုတွေအလုံးကမျက်စိပသာတာဖြစ်စရာလို့ချီးကျူးသွားခဲ့တာပါ။ကွာရီလာနဲ့လက်တွဲပြီးတဲ့နောက်ဒီဘရိုင်းနာကဇာမားဘွားနောက်တစ်ဆင့်ကိုရောက်လာပြီးပူပြည့်စုံတဲ့ပလေယာတယောက်ဖြစ်လာခဲ့ပါလိမ့်ဒီဘရိုင်းနာနဲ့လက်တွဲလာတဲ့ခုနှစ်နှစ်တွင်းမှာနှစ်ယောက်တူအိတ်တာကလွှဲရင်ကျန်နာကုံလုံပြီးပြီလို့ကွာရီလာကနောက်ပြောင်ပြီးတော့ပြောဦးပါလိမ့်ကွာရီလာကကွင်းထဲမှာဒီဘရိုင်းနာမလုံနိုင်တာဘာမှမရှိဘူးလို့ယူဆထားတယ်သူပါဒါမဲ့သူ့စီကနေအမြဲတမ်းပူပူပြီးတော့လိုချင်ပါလိမ့်ဒီဘရိုင်းနာစီကပူကောင်းတဲ့ယာရီထွက်လာဖို့ကသူ့အလုပ်ပါလို့ကွာရီလာကဆိုထားခဲ့ပါလိမ့်ဒီချိန်မှာရုတ်တရက်နားယူသွားရင်တော့မှဒီဘရိုင်းနာကမန်စီးတီးနဲ့ပရီးမီးယားလိဂ်အတွက်ဂန်ဝင်တယောက်ဖြစ်တူတူတန်တန်ချီးမြှောက်ခံမဲ့ပုံကုံမျိုးလည်းဖြစ်ပါလိမ့်သူဖန်တီးပေးခဲ့တဲ့ယာရီကတကယ်ဒဏ္ဍာရီပါပဲ။ကွင်းထဲမှာဒီဘရိုင်းနာတယောက်ပဲလုံနိုင်မယ်ယာရီဆိုတာတကယ်ရှိခဲ့ပါလိမ့်။